တကယ်ကျွန်တော်အလုံးပဲမင်္ဂလာပါ Animus Anime ကနေပြန်ကြိုဆိုလိုက်ပါရယ်ဆိုတော့နေ့နဲ့ဆက်ပြီးမဲ့ Anime ကတော့ Wind Breaker ရဲ့ Episode 3 ထိပဲဖြစ်ပါရယ်မင်းတို့အမှားလို့လိုက်ပြီး Sakura Tsukishita ကလေတန်းချောင်းသောဘဝခနေကဒီချောင်းကိုလာလဲနေကြလေသူ့ရဲ့အရေးချင်းကြောင့်ပဲတောင်မတက်ခင်ခနေကပူဖိုရင်းဖြစ်နေတာကွာသူ့ကိုတည်ယူတန်ဆရာကြီးလို့လည်းခေါ်ကြတယ်တားကြအောင်ဟာចောင်းသားအစ်တလက်သွားအောင်မယ်それを取れと言う。ペイトロ上来び干来る。スケシダレ踢とけが。メルの顔妙が5個ないめろ転にだら。他ちょんぼ漏とフォリンがね注射来ばれ顔にろ。ブルがあ唱にだれ。へやん、便茶めらさん。へん、あろ匂いにばら。ဒီ顔がブドゥれ。ががブフォリンへあちゃんそう埋めみやべ。は、とがブフォリンへせやじべ。あろめ龍根坊を顔顔に観察来ば。あまってやり判定び、あいばれ坊を判定じゃな。ကန်းချီကိုခီးထွက်ကြပေါ့ငါကတော့ကန်းချီကိုသွားတာအကြိုက်ဆုံးပဲဒီနေ့ညရသည်ကြာရင်ကန်းချီမှာရေကြက်သွားစားကြမယ်ပေါ်လိုက်တာကွာဟဲ့အောင်ဘာပြောတာလဲကျေးဇူးပါလို့ပြောတာပါအခုကစပြီးရံပွဲတွေအများကြီးဖြစ်လာလိမ့်မယ်အခုမှပထမနေ့ဆိုတော့မဖြစ်တော့ဘူးလို့ထင်တယ်အချင်းချင်းတက်ရောက်နေကြတော့ပြောစရာတော့တိတ်မရှိတော့ဘူးအဓိကကမြို့ကိုကောက်ွယ်ဖို့ပဲဘူဖူရင်းဆိုတဲ့နာမည်အောက်မှာဒီမြို့ကလူတွေကိုတန်ဖိုးထားပြီးကောက်ွယ်ပေးရမယ်အဲ့ဒါကဒီကြောင်ရဲ့တစ်ခုတည်းသောစီကံပဲကဲအားလုံးကိုနှုတ်ဆက်လိုက်ပါတယ်သူဒီမှာမရှိတာတောင်မှအလုံးကသူ့ရဲ့စကားကိုနားထောင်ကြတာပဲ။ဥမေမီယာကဘလို့လူမျိုးလဲ။မင်းတို့နှစ်ယောက်လည်းပြန်တဲ့အောင်လို့အချင်းချင်းရှိတ်လိုက်ကြပါလား။ဘာလို့အဲ့လိုလုပ်ရမှာလဲ။သူရင်စထိုးတာနော်။ Tsukishita မင်းရဲ့အတန်းဖော်နိုင်ရန်ဖြစ်တဲ့ကိစ္စကိုဥမေမီယာကိုတွားလိုက်လိုက်ရမလား။ငါနဲ့နှုတ်ဆက်ပါလား။ Sakura လည်းရှိတ်လိုက်ပြီ။ကောင်းတယ်ကွာလူငယ်တွေဆိုတော့တန်မာနေတာပဲ။သူ့ရဲ့လက်ကတန်လိုက်တာကွာ။အကုန်လုံးလည်း Sakura ကိုဝိုင်းဖက်နေကြကမင်းက Tsukishita ကိုရှက်ကျွေးလိုက်တာပဲ။ကန်ချက်ကအထကြတယ်ကွာ။ဒီမျိုးကိုစောက်လာခနဲ့ကအခုလိုတွေဖြစ်နေတာပဲသူတို့ကခင်ဖို့ကောင်းမယ်လို့မထင်ထားခဲ့ဘူးဟဲ့အောင်လေအပြင်သွားကြမယ်အခုမှရောက်တာဟာမင်းကဘာတူလဲစကားမများနဲ့ဗဇက်ပိတ်ပြီးလိုက်ခဲ့ဆာကူရာတို့လည်းလိုက်သွားကြပြီမင်းတို့လမ်းလျှောက်တာ9မိနစ်တောင်ကြာတာပဲမူဂျိုကလေးတွေတောင်အထက်ပုံမြန်နေဒီဘဲကမင်းကတွေ့လိုက်တာပဲကော်ဖီဆိုင်ကကောင်မလေးကိုကဲတုံးကလေကိုရိုဟာကိုပြောတာလားဟဲ့အောင်ဗဇက်ပိတ်ထားအဲအချောင်းကဘာတူမှရှောင်မပြောဖို့မှားထားတယ်လေကိုရိုဟာအချောင်းကိုထုတ်ပြောရင်ကွန်တက်ကုန်ကြလိမ့်မယ်ဈေးကိုတောက်လိုက်ပြီမင်းပါလို့ဒီမျိုးကိုကြောက်လာမှမသိပေမဲ့အခုကစပြီးစောက်ချမ်းကြီးတွေရဲ့လက်အောက်ကိုရောက်သွားပြီဟီရာကီဆိုတာကဘူဖူရင်းရဲ့စောက်ချမ်းကြီးလျောက်ထဲကတယောက်ပဲစောက်ချမ်းကြီးလျောက်ကဘသူတွေတော့ဦးမေမီယာကဘူဖူရင်းရဲ့ထိတ်ဆုံးနေရာမှာရှိတယ်သူရဲ့အောက်ကတယောက်ချင်းစီကသတ်မှတ်ထားတဲ့အတန်းတွေကို၃နှစ်တခါကပတိန်လုပ်ရတယ်ငါတို့ကတန်းခွဲတစ်ဆိုတော့ပထမစောက်ချမ်းကြီးလက်အောက်မှာပေါ့မဟုတ်ဘူးအတန်းတွေကိုဘုဒ္ဓခေတ်ကနတ်တီဝါလေးပါရဲ့နာမည်တွေပေးထားကြတာထာမွန်ဂျီခိုခုဇိုချူခိုမိုခုဆိုတဲ့အဖွဲတွေပဲငါတို့ကတာမွန်အဖွဲမှာလေလေးယောက်ဒါမှမဟုတ်ရင်ငါတို့တစ်ဖွဲ့စီဖွဲ့ကြတဖွဲ့စီမှာဒုတိယနဲ့တယောက်နဲ့တတိယနဲ့တယောက်စီပါလိမ့်မယ်သူတို့ပြောတာကိုနားထောင်ကြကဲသွားကြတော့ဘယ်လိုသွားမှာလဲမြို့ထဲကိုကင်းလဲဖို့လေဆာကူရာတို့လည်းမြို့ထဲကိုထွက်လာခဲ့ကြတယ်ပြင်းစရာကြီးကွာဒီကောင်ကဘာလို့ပါလာတာလဲမင်းတို့ကိုစောင့်ကြည့်ဖို့အတွက်ဦးမေမီယာကငါ့ကိုပြောထားတယ်မင်းတို့ကငါ့ရဲ့အဖွဲကပဲမင်းတို့ချင်းချင်းအောင်စော်ပြီးွားပြီမလားသူရင်လာစားလို့လေတော်လိုက်တော့မသိရင်သူကခလေထင်းကြနေတာပဲမြို့ကိုကောက်ွယ်ရဲဆိုတာအပြင်ကိုထွက်ပြီးကျွတ်ကျွတ်တဲ့သူတွေကိုရှက်တီးနေရမှာမဟုတ်ဘူးလားငတုံးအဲ့ဒါကခုခန့်တာမဟုတ်ဘူးကွာပွဲရှာတာဖြစ်သွားပြီငါတို့ခုလိုရှောက်ပြနေရင်တော့စောက်ပေါ်လေးတွေကကြောက်ပြီးပြေးကုန်ကြပြီငါတို့ချတာကလည်းခုခန့်တာပဲဖြစ်ရမယ်အရင်ရန်ဆောက်လို့မရဘူးပြင်းစရာကြီးပဲရန်ဖြစ်ရတာပြဖို့ကောင်းလို့လားဟာအဲ့နောက်မှာတော့ပေါမုတ်ဆိုင်ကဘဲကြီးကိုကူညီပေးလိုက်ကြကငါမုတ်တွေပြန်ကျွေးလိုက်လို့ရှက်စားလိုက်ကြတယ်ငါလည်းရန်ဖြစ်တာကိုပျော်စရာလို့ထင်ခဲ့ဘူးတယ်ဒါပေမဲ့မြို့ခန့်တွေကငါတို့ကိုလိုအပ်နေတာကလည်းပျော်စရာကြီးပဲလေရက်လိုက်ကြကနေရန်ပေါ်ကဘာလဲခွေးပုံလားယူဆိုးလိုက်တာအလုံးမပြောနဲ့ကွာသူတို့ကြားသွားရင်ရှော့ရှိနိုင်တယ်သူတို့ဆိုတာကဘာတူလဲဒီနေရာကဘူဖူရင်းနဲ့အခြားတစ်ဖွဲ့ရဲ့နေနမိတ်ကိုပိုင်းခြားထားတဲ့နေရာပဲဂျထာလန်ကိုကြော်လို့မရဘူးကွာဟိုဘက်ချမ်းမာကခွန်အားကိုအရာရာလို့သတ်မှတ်ထားတဲ့ Lion Heart ဆိုတဲ့အဖွဲ့ရှိတယ်ဟုတ်လားငါလည်းအဲ့ဒါမျိုးကိုကြိုက်တာရက်လိုက်စမ်းဗာလဲဟာအလဲနဲ့ចောင်းသားဝတ်စုံနဲ့ပါလားဟဲ့အောင်ဒီဘက်ချမ်းကိုအမြန်ကူးခဲ့ဟာမင်းနောက်မှာ Lion Heart ကလူတွေပဲတေးစမ်းသူဂျထာလန်ကိုမကြော်နိုင်တော့ဘူးရုတ်တရက်ဆာကူရာနဲ့ဆူကီရှိတာကခုံကြော်ပြီး Lion Heart ကကံကိုကျွေးလိုက်တယ်တီစံသူတို့ကိစ္စကိုဝင်ရှုပ်လို့မရဘူးလေ။ဘာရီပြောနေတာလဲ။အဲကျောင်းသားကငါတို့လူဆိုရင်ဝင်ရှုပ်တာကသူတို့ဖြစ်သွားပြီ။အဲအချိန်မှာပဲဘာရီဖြစ်နေကြတာလဲ။ဒီကောင်တော့လစ်ပြီပဲ။တစ်ချက်ကံယုံနဲ့တောင်ပေါက်သွားတာလား။ပြော့လိုက်တာကွာ။ဘာရီဖြစ်နေတာတော့ကိုလူတို့ငါတို့လူတယောက်လစ်သွားတာကိုမြင်လိုက်လို့လာကြည့်တာ။ဘာလို့ဒီကောင်ဖြစ်နေရတာလဲကွာ။သူကလိုင်းယွန်ဟန်ရဲ့ဒုတိယကောင်းဆောင်ထူကမဲဂျူဖိုရင်းနေကငါတို့ဘက်မှာဘာလုပ်နေတာလဲ။ဆာဝါတာရီကွာဘာဖြစ်သွားတာလဲ။ငါတို့လူကိုလိုက်ဖမ်းနေလို့လေ။အော်ဟီရာကီပဲ။လာစားနေတာလားဒါဆိုရင်ဒီကောင်ကိုခုနှစ်ကကျွေးလိုက်တာပေါ့မအေးဘေးတွေသူမနဲ့မြေကိုလာကျူးကျော်ပြီးငါတို့ရဲ့ကိစ္စကိုဝန်ရှုပ်တာပဲထိုခါမဲကပလင်းနဲ့ໃຫယ်ခွဲလိုက်ပြီးစရိုက်ကျွေးလိုက်တယ်ရှက်လိုက်တော့ဘာလို့လဲသူကမင်းတို့လူမဟုတ်ဘူးလားသူကရှုံသွားပြီလေရှုံနေဆိုတာကပျော့ညံ့တာပဲလိုင်းယွန်ဟတ်မာကပျော့ညံ့တဲ့လူကိုမလိုအပ်ဘူးမင်းတို့ကောင်တွေကခွန်အားကိုအရာရာလို့သတ်မှတ်ထားတာထင်တယ်တကယ်တော့အားနေတဲ့သူကိုအနိုင်ကျင့်ဖို့ပဲတတ်တာမလားစိတ်ပြက်လိုက်တာဒါနဲ့မင်းရဲ့စပင်ကခေါ်လိုက်တာနော်လာမပြောင်နဲ့ကွာနောက်မှမင်းတို့ကိုရှက်တီးပြမယ်မင်းရဲ့မျက်နှာကိုမှတ်ထားလိုက်ပြီးနောက်မှတွေ့မယ်နော်ညီလေးမင်းတို့တော့စစ်ပွဲတစ်ခုကိုဖန်တီးလိုက်ပြီးစစ်ချော့ဆမ်းမနေရီယာ
ဆာကူရာမင်းကပြဿနာကိုမိထွန်းရှာနေတာပဲထိုကမဲကအဲ့လောက်သဘောမကောင်းဘူးသူကလိုင်ယွန်ဟတ်မှာနေမြေနဲ့ပတ်သက်ရင်စီကံတင်းကျပ်ဆုံးလူပဲဒီအတိုင်းလွယ်လွယ်နဲ့ပြီးသွားမှာမဟုတ်ဘူးထပ်လိုက်တော့ကျောင်းကိုပြန်ကြမယ်မင်းနဲ့မယ်ရောဆဆာကီပါမင်းလည်းလိုက်ခဲ့ကျောင်းရဖို့တန်းမှာတော့စိုက်ပြိုးနေတဲ့ဦးမမီယာကိုတွေ့လိုက်ရကအော်ဟီရာဂီလာကြည်စံငါဆိုင်ထားတဲ့ဟာတွေကရှက်သီးနေပြီကွာနွေရာတီကြရင်အသားကင်လှစားပြစ်မယ်ဒီဘဲလာခိုင်းချုပ်ကအဆုံးတစ်ချုပ်ပေးခဲ့ကြလို့တကယ်ကျွန်တော်အလုံးကိုထူပချုပ်တင်ရှိပါတယ်